်ဆရာတို့ဆက်ကြအောင်တော့နော်စန္ဒနာ208ကတော့ဘောဓိပက္ခယသင်္ကဟာလို့ခေါ်ပါတယ်အဲ့တော့အဓိပ္ပာယ်ကိုအောက်မှာရှင်းပါတယ်စန္ဒနာ208နော်အောက်ခြေကတစ္ဆာ4ပါးကိုတိတတ်တဲ့မဉဏ်ကိုဘောဓိလို့ခေါ်တယ်ဒါကြောင့်ဘောဓိဆိုတာမဉဏ်ပဲထိုဘောဓိဟူသောမဉဏ်ဤအသင်ပင်ဘက်တော်သားများကိုဘောဓိပက္ခယလို့ခေါ်တယ်ဒါကြောင့်ဘောဓိပက္ခယဆိုတာအဲ့ဒီမဉ္ဉံရဲ့အသင်ပင်ဆိုတော့ဒီ138ပါးရှိပါတယ်ဘောဓိပက္ခယတရားအဲ့ဒီ38ပါးဆရာတို့ပြောထောင်နိုင်တယ်ဆိုရင်မဉ္ဉံရတယ်လို့ဒါအတိတ်ပဲရသွားပါတယ်ကဲအဲ့ဒီဘောဓိပက္ခယ138ပါးမှာတတိပဌံ4ပါးဆိုတာပါပါတယ်မိမိဆံရအာယုံမှာလွန်လွန်ကဲကဲဆွဲဆွဲမြဲမြဲတည်တဲ့တတိအထူးကိုတတိပဌံလို့ခေါ်ပါတယ်တတိဆိုတာနော်ကိုယ်ရဲ့ကုသိုလ်ရေးမှအောင်းမိအမှတ်ရတာကိုဒါတတိပဋ္ဌံဆိုတာပဋ္ဌာနဆွဲဆွဲမြဲမြဲတည်တာတော့ဆွဲဆွဲမြဲမြဲတည်တဲ့တတိကိုပဲတတိပဋ္ဌံ၄ပါးတိက္ကာကာယ ानु ပတနာတတိပဋ္ဌံကာယ ानु ပတနာဆိုရင်အဲ့ဒါကာယအပေါင်းအ ानु ပတနာပေါ့ဗျာကာယဆိုတာကိုယ်ကာယလေဒါနော်ဒါဓာတ်ရိုက်ကယူနိုင်တာပေါ့လေ ानु ပတနာကအဖန်တလဲလဲနှလုံးသွင်းဆင်ခြင်တာအနုပတနာခေါ်တယ်တတိပဌံဆိုတော့ကဆွဲဆွဲမြဲမြဲတည်တဲ့တတိအတိပဲပြီးထားတာခန္ဓာကိုယ်သို့မဟုတ်ဇဗင်မွေးခြင်းခြေသက်လက်သက်သွားအေးစတဲ့32ကုဋ္ဌာတမှာတဲ့အတုပအချင်းရထင်လာအောင်အဖန်ဖန်ရှုမှတ်တဲ့တတိအထူးတဲ့အဲ့တော့အတုပအချင်းရထင်အောင်ဆိုတော့ကနော်ဆရာတို့အတုပတစ်မျိုးတည်းရှုရမှာလားဆိုတော့မဟုတ်ပါဘူးအဲ့တော့ဆရာတို့ဝိပဿနာဘက်ရောက်တဲ့အခါကျရင်တော့အနိစ္စဒုက္ခအနတ္တလည်းတင်ရှုရမှာဖြစ်ပါတယ်။အဲ့တော့ဆရာတို့သဗ္ဗေမင်းချင်းခြေသက်လက်သက်ရှုတာကိုကာယကတတတိကမ္မထံလို့ခေါ်တယ်။အဲ့ဒီကာယတတကတတတိကမ္မထံကကမ္မထကံထကမ္မထံ။အဲ့ဒီအတုပယွန်စရာနော်အချင်းရာအာယုန်ယူပြီးတော့ရှုသွားပြီးတော့သူကဇန္တိတက်သွားတဲ့ကမ္မထံဖြစ်ပါတယ်။ပြီးတော့ဆရာတို့ဝိပဿနာရှုတဲ့အခါမှာဒီကာယ ानु ပတနာဆိုတာကနော်ဒီကာယဆိုရင်ရုပ်အပေါင်းစုကိုဆရာတို့ယူတယ်။ဒါရုပ်အပေါင်းစုဆိုရူပက္ခန္ဓာပေါ့ဗျာ။ဒါအဲ့ဒီရူပက္ခန္ဓာကိုနော်ဒီရုပ်အပေါင်းစုကိုအနိစ္စတလဲဒုက္ခတလဲအနတ္တတလဲအဖန်တလဲလဲရှုမှတ်တဲ့တတိပါပဲ။နှစ်ကဝေဒနာ ानु ပတနာတတိပဋ္ဌံဝေဒနာဒီကိုဒုက္ခအချင်းရာထင်လာအောင်ဖန်ဖန်ရှုမှတ်တဲ့တတိအထူး။အဲ့ဒါလည်းပဲဆရာတို့ဒုက္ခကိုဥမှုပြီးတော့နော်မဝေဒနာမှာဒုက္ခဝေဒနာကထင်ရှားတော့သူကိုဒါဦးစားပေးပြီးတဲ့နောက်သူကိုလည်းပဲအနိစ္စဒုက္ခအနတ္ထနော်သုံးပါးစလုံးအချင်းရာနဲ့ဆရာတို့ရှုပွားမှာဖြစ်ပါတယ်ဒါဝိသနာနုပသနာတတိပဋ္ဌံစိတ်တာနုပသနာတတိပဋ္ဌံစိတ်တို့ကိုအနိစ္စအချင်းရာထင်အောင်ဖန်ဖန်ရှုမှတ်တဲ့တတိအထုစိတ်စိရသိတ္တိကမြန်မြန်ကြီးဖြစ်ပြနေတော့ဒါအနိစ္စအချင်းရာနော်ကွာပရမတရားတွေမြင်သွားရင်ဒီအနိစ္စအချင်းရာအမှန်ထင်ရှားပါတယ်အဲ့ဒီအနိစ္စကိုဥမူပြီးတော့သူကိုလည်းပဲအနိစ္စဒုက္ခအနတ္တလို့ပဲဆရာတို့နော်သုံးပါးစလုံးတင်ရှုသွားမှာဖြစ်ပါတယ်ဓမ္မ ानु ပတနာသတိပဋ္ဌာန်ကတော့နော်ဓမ္မကတော့ဒီတရားတွေအဲ့ဒီတရားဆိုတာကဆရာတို့ခန္ဓာ၅ပါးအနဲ့ရူပခန္ဓာကကာယ ानु ပတနာမှာရှုလိုက်ပြီဝေဒနာခန္ဓာကိုဝေဒနာ ानु ပတနာမှာရှုတယ်ပြီးတော့ဝိညာဉ်နဲ့ခန္ဓာကိုဒါစိတ်တာ ानु ပတနာအနေနဲ့ရှုတယ်ကြံတဲ့ခန္ဓာ၅ပါးအဲ့ဒါတင်ညာခန္ဓာနဲ့သင်္ခါရခန္ဓာပဲတင်ညာစိတသိရဲ့ကြံတဲ့စေတနာဥဆောင်တဲ့စိတသိတွေရဲ့ပေါ့ဗျာအဲ့ဒါတွေကိုအနိစ္စဒုက္ခအနတ္တနော်သုံးပါးလုံးပဲရှာလို့ရှုရမှာဖြစ်ပါတယ်ဒါကြောင့်တတိပဋ္ဌာန်၄ပါးရှုခြင်းဒီအဲ့ဒါရှာလို့နော်ဒီတတိပဋ္ဌာန်၄ပါးရဲ့တရားကိုယူတဲ့အခါကျတော့စောစောကရှာလို့တမာတတိယူတဲ့အတိုင်းပါပဲမာကုသိုလ်ရှင်းမာကရိယာရှင်းအပ္ပနာဇော26ပေါင်းစိတ်42ပါးမှာရှင်တဲ့တတိစေသိက်ကိုသူကကောက်ပါတယ်။ကဲဒါကတော့ဆရာတို့တတိပဋ္ဌာန်၄ပါးပါပဲ။ပြီးတော့တမပဒံ၄ပါးကဲတူတူဖတ်လို့ရတယ်။ဖြစ်ပြီးတဲ့အကုသိုလ်တရားတွေကိုပယ်ဖြောက်နိုင်ခြင်းငါအာထုတ်ခြင်း။မဖြစ်သေးသောအကုသိုလ်တရားတွေကိုမဖြစ်စေခြင်းငါအာထုတ်ခြင်း။မဖြစ်သေးတဲ့ကုသိုလ်တရားတွေကိုဖြစ်ထွန်းစေခြင်းငါအာထုတ်ခြင်းဖြစ်ပြီးတဲ့ကုသိုလ်တရားတွေကိုခိုင်ခတူပွားစေခြင်းငါအာထုတ်ခြင်းအဲ့တော့ဒါကောင်းစွာအာထုတ်ခြင်း
တမ္မာတမ္မပဒံလို့ခေါ်ပါတယ်အဲ့တော့တရားကိုကတော့ဝိရိယစီတသိတခုတည်းပါပဲဒါကြောင့်သူလဲတမ္မာဝါယမနဲ့တူတယ်တမ္မာဝါယမကိုအခြေချင်းတမ္မပဒံ၄ပါးရတယ်လို့တလူသိပါကဲနံပါတ်၁ပြန်ကြည့်ဖြစ်ပြီးတဲ့အကုသိုလ်တရားတွေပယ်နိုင်အောင်ကြိုးစားပါဆိုတော့အဲ့ဒီအကုသိုလ်တရားကတော့ကိုယ်စိတ်မှာဖြစ်လာတဲ့လောဘဒေါသမောဟစတဲ့အဲ့ဒီအကုသိုလ်တရားတွေကိုပြောပါတယ်ဒါတွေပယ်နိုင်အောင်ကြိ
ဆိုတဲ့အဲ့ဒီလောဘဒေါသမောဟစိတ်မှာမဖြစ်ရင်မဖြစ်သေးမဖြစ်အောင်ပြီးတော့အကုသိုလ်မကောင်းမှုတွေအလုံးနော်မလုံမိအောင်မပြုတ်မိအောင်ကြိုးစားအားထုတ်ပါနံပါတ်3မဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ထွန်းအောင်အားထုတ်ပါဆိုတဲ့အဲ့တော့ဆရာတို့နော်ကုသိုလ်10မျိုးရှိပါတယ်တနည်းအားပြောတော့ပုံညာကရိယာဝတ္ထု10ပါအဲ့တော့အချင်းချုပ်ရင်တော့ဒါနသီလဘာဝနာပေါ့အဲ့တော့ဓာရီကတော့ဆရာတို့ကနော်လုံနိုင်သမျှကြိုးစားလုပ်တာတော့အကောင်းဆုံးပဲပေါ့ပြီးတော့အဲ့ဒီမဖြစ်သေးတဲ့ကုသိုလ်တရားတွေထဲမှာအဲ့ဒီကုသိုလ်တရားလို့ဆရာတို့ဆိုရင်အဲ့ဒီသောဘနာစိတ္တိတ်တွေနော်တဒါတို့တတိတို့ဟိရီဥတ္တပတို့အလောဘအဒေါသအမောဟစတဲ့အဲ့ဒီနော်ဒီကောင်းတဲ့စိတ္တိတ်တွေအားလုံးကဒါကုသိုလ်တရားပါပဲအဲ့တော့ဓာရီကိုဆရာတို့ပြိုးထောင်နိုင်အောင်ကြိုးစားပါအဲ့တော့နောက်တော့ဆရာတို့ကအရေးကြီးဆုံးကတော့နော်အဲ့ဒီမက်ကင်၈ပါးပေါ့ဗျာမက်ကင်၈ပါးလေအဲ့ဒါကောင်းတဲ့အည်သွေးတွေပဲအဲ့ဒီကောင်းတဲ့အည်သွေး၈ပါးနော်ဆရာတို့ထူထောင်နိုင်အောင်ကြိုးစားပါပြီးတော့တသံတရားလုံးဆရာတို့တစ်ခါမှမရသေးတဲ့ကုသိုလ်တရားကတော့အဲ့ဒါလောကုတ္တရာကုသိုလ်ပါပဲအဲ့ဒါမက်ကုသိုလ်အဲ့ဒီမက်ရအောင်ကြိုးစားပါလို့ဒါတိုက်တွန်းခြင်းဖြစ်ပါတယ်နံပါတ်၄ဖြစ်ပြီးတဲ့ကုသိုလ်တရားတွေခိုင်ခတိုးပွားစေခြင်းကအထုပ်ပါကိုယ်တရားတွေနော်ကွာဒီတတိတွေဖြစ်လာရင်လည်းပဲအဲ့ဒါယော့မသွားအောင်အဲ့တော့ထပ်ပြီးတော့တိုးလာအောင်အားပြည့်တဲ့အထိကြိုးစားပါအဲ့တော့သမတ်ပဒံ၄ပါးပါပဲလက်ရဘက်မှာအဋ္ဌိပ၄ပါးအဲ့တော့အဋ္ဌိပါဒကိုအဋ္ဌိပလို့ခေါ်လိုက်တယ်အဋ္ဌိဆိုတာပြီးစီးထမြောက်ခြင်းလို့အဓိပ္ပာယ်ရတယ်အဲ့တော့ပြီးစီးထမြောက်သွားတဲ့တရားတွေဥပမာဇံတို့မက်တို့ဖို့တို့နော်အဲ့ဒီတရားတွေရဖို့အခြေခံအကြောင်းတရားအခြေခံကအဲ့ဒီပါဒဆိုအခြေခံကြောင်းတရားပဲအဲ့ဒီအခြေခံကြောင်းတရားတွေကိုအဋ္ဌိပတ်လို့သူကခေါ်လိုက်တာပါပဲကဲအဲ့ဒီအဋ္ဌိပတ်၄ပါးဆရာတို့ကြည့်လိုက်တော့တစ်ကသံဒိဋ္ဌိပတ်သံဒိဋ္ဌိပတ်ဆိုတာသန္ဒနဲ့အဋ္ဌိပတ်ပေါင်းထားတာပါပဲဒါသန္ဒဟူသောအဋ္ဌိပတ်တရားကုသိုလ်22ပါးမှာကုသိုလ်စိတ်22ပါးမှာရှင်တဲ့သန္ဒစိတ္တိတ်ကိုသူကောက်ပါတယ်နော်သန္ဒစိတ္တိတ်ကိုသူကောက်ပါတယ်အဲ့တော့သောသောကရှားတို့ပြောသလိုပဲနော်ကိုကဒီမက်ညံကိုတကယ်လိုချင်တဲ့ဆန္ဒသိထက်တန်ရင်ရအောင်ကြိုးစားရင်ရမှာဖြစ်ပါတယ်ဗျာဒါဆန္ဒိဋ္ဌိပတ်ပြီးတော့ဝီရိယိဋ္ဌိပတ်ဝီရိယနဲ့အဋ္ဌိပတ်ပေါင်းတာဒါလည်းကုသိုလ်စိတ်22ပါးမှာရှင်တဲ့ဝီရိယကိုယူတယ်ဒါကောင်းတဲ့ဝီရိယပဲနော်ကုသိုလ်စိတ်ဆိုတော့ကုသိုလ်တရားမှာအထူးရပြည့်အဲ့ဒီမက်ဖို့ရအောင်ကြိုးစားအားထုတ်တဲ့နေရာမှာနော်ဒီဝီရိယကိုယ်ကထက်မြင့်ရင်ဒါအောင်မြင်ရေးတော့ချက်တစ်ခုပါပဲစိတ်တိတ်ဒုပ္ပအဲ့တော့စိတ်တနဲ့အဋ္ဌိပပေါင်းထားတာပါအဲ့ဒါလေကုသိုလ်စိတ်22ပါးကိုကောက်ပါတယ်အဲ့တော့ဒီစိတ်ထက်မြင့်မဲ့အောင်ကြိုးစားနိုင်လဲပဲဆရာတို့ကမက်ဖို့ရနိုင်ပါတယ်ဝီမန်တိတ်ဒီပပနော်ဝီမန်တဆိုတဲ့စူဇန်တက်တဲ့ပညာဒါလေကုသိုလ်စိတ်22ပါးမှာရှင်တဲ့ပညာသူကောက်ပါတယ်ဒါမက်ညာဖူညာရောက်တဲ့အထိပြိုးထောင်ဖို့ဖြစ်ပါတယ်အဲ့တော့ဆရာတို့ဒီညမှာအဋ္ဌိပ၄ပါးကနော်တရားကိုကောက်တော့သန္ဓဝိရိယစိတ်တဝိမန္တဆိုတော့စောစောကအဓိပတိ၄ပါးနဲ့သွားတူးနေတယ်။ဘာကွာခြားတယ်လို့မေးရင်ဂွန်းကအဓိပတိနော်အဓိပတိတရား၄ပါးကဇောစိတ်52ပါးမှာရှင်တဲ့သန္ဓဝိရိယစိတ်တဝိမန္တတွေကောက်သွားတယ်။ဇောစိတ်52ပါးမှာအကုသိုလ်ဇောလည်းပါတယ်ကုသိုလ်ဇောလည်းပါတယ်เนาะဒါကြောင့်သူကမကောင်းတဲ့ပဲရောကောင်းတဲ့ပဲရောအဓိပတိဖြစ်နိုင်တဲ့တရားဥဆောင်သွားတဲ့တရားဥဆောင်ရင်ဒါအောင်မြင်နိုင်တာပေါ့ဒီညာအဋ္ဌိပ၄ပါးမှာကြတော့ဒါကုသိုလ်တရားပဲပဲเนาะဒါကုသိုလ်တရားပဲမှာဒါအကြီးကဲဖြစ်ကြတဲ့သန္ဓဝိရိယစိတ်တဝိမန္တဖြစ်ကြပါတယ်အိန္ဒြေ၅ပါးကစောစောကအိန္ဒြေ22ပါးထဲက၅ပါးပါပဲအဲ့ဒါလေเนาะဘောဓိပက္ခယဆိုတော့မဉဏ်ရနိုင်တဲ့ဣန္ဒြေ၅ပါးပါတတ်ဒိန္ဒြေအဲ့ဒီတပ်ပေါ်ကလုံကြီးတင်ကတော့ဖြစ်လိုက်နော်တတ္ထာကသူပြောတော့တတ္ထာနဲ့ဣန္ဒြေနဲ့ပေါင်းတာလေအဲ့တော့တဝံပူပဲတတ်ပါပဲတတ်ဒိန္ဒြေ
အဲ့ဒါစောစောကကြာတော့အဓိပ္ပာယ်ဒီတရားကိုကောက်တဲ့အချိန်မာကုတုရှင်းမာကရိယာရှင်းအပ္ပနာဇောနဆယ်ချောက်ပေါင်းလေးစနှစ်ပါးမှာရှင်တဲ့တတ္တဝီရိယဣန္ဒြေအဲ့ဒီစိတ်ကြီးစမမှာရှင်တဲ့ဝီရိယတတ္တဣန္ဒြေတတိတမာဣန္ဒြေတမာဓိအမိယရဧကကတာပညာဣန္ဒြေပညာစိတ္တေနော်အဲ့ဒီ၅ပါးအဲ့ဒီ၅ပါးကိုပဲဣန္ဒြေ၅ပါးဟောပြီးတဲ့အပြင်ဘူ၅ပါးလို့လည်းဟောတယ် အင်္ဒြေ၅ပါးကကိုယ်ဆိုင်ရာကိစ္စမတူအစိုးရသွားတယ်ကိုယ့်ရဲ့ငယ်သားတွေကိုစီယုံနော်စုစည်းပေးတယ်တပေါ့ဘူ၅ပါးကြတော့ကောင်းကဆရာတို့နော်ဒီယံသူတွေယံသူတွေကတော့အကြီးဆုံးယံသူကတော့စောစောကပြောတဲ့နိဗ္ဗာန်တရားတွေပဲအဲ့ဒီနိဗ္ဗာန်တွေတိုက်ဖို့ဘူ၅ပါးဆရာတို့အားကိုးရမှာနော်ဒီဘူ၅ပါးလေစောစောကပြောတဲ့တရား၅ပါးပါပဲတတ္တာဘူဝီရိယဘူတတိဘူတမာတိဘူပညာဘူ အဲ့တော့ဒီ၅ပါးနဲ့ကနော်ဒီတရားကတော့ကုသိုလ်ရေးမှာတော့ဥဆောင်တဲ့တရားပဲဒါပေမဲ့သူ့ကိုပညာနဲ့ရှင်မနော်တရောမှာကိုကနေပြီးတော့တရားလွန်ရင်ဆို့တယ်တဲ့ဆို့တယ်ဆိုတော့သူများပြောတိုင်းကယုံတယ်ဟာဟိုတာကောင်းတယ်ဟာနော်ဒီနော်ဒီနတ်ပူဇော်တာကောင်းတယ်ဥရှင်ကြီးပူဇော်တာကောင်းတယ်ဆိုရင်သူကလိုက်သွားတာပါသွားတယ်အဲ့တော့တရားလောက်နဲ့တော့မရပညာနဲ့ကိုချစ်ချိန်နိုင်မနော်အဲ့တော့ပညာတရားနည
ဆရာတော်ကုသိုလ်ကမဖြစ်ဘူးဒါကြောင့်တဒါနဲ့ဝိရိယညှိအတဒါနဲ့ပညာညှိဝိရိယနဲ့တမာတိနဲ့ညှိတဲ့ဝိရိယလွန်ရင်လည်းပဲနော်တမာတိကနေရင်စိတ်ကရောက်ရက်ခတ်တယ်ရောက်ရက်ခတ်တမာတိကိုထူထောင်လို့မရဘူးပြီးတော့ဝိရိယကအာနေနေတယ်တမာတိလွန်သွားရင်လည်းနော်စိတ်ကတော့ငြိမ်ပါရဲ့ဒါပေမဲ့ခဏလေးနဲ့အဲ့ဒါငိုက်မြည်ပြီးတော့ပြင်းကြီးငိုက်မြည်သွားတယ်ကဲအဲ့တော့နော်ကိုယ့်ရဲ့ဒီဘူတရားတွေလည်းညီညီညွတ်ညွတ်နဲ့ရန်သူတွေတိုက်ရင်အောင်ပါလေပြီးတော့ဘုဇင်ခုနှစ်ပါးဘောဓိဟူသောတစ္ဆာလေးပါးတိကြောင်တရားအပေါင်းဤတစ္ဆာလေးပါးတိတဲ့တရားကိုဒါမဲ့ညာပဲเนาะဒါကြောင့်ဒီဘောဓိဆိုတာမဲ့ညာကိုခေါ်တာပဲဒါဒီစောစောကပြောတဲ့အဓိပ္ပာယ်မျိုးပဲအဲ့ဒီတစ္ဆာလေးပါးတိကြောင်တရားအပေါင်းဤအစိတ်အစိတ်ဒီဘောဓိအင်္ဂါဘုဇင်ကဘုဇင်ဒါဘုဇင်ဒီဘုဇင်ကလည်လာတယ်ဘုဇင်ကဆိုတာဘောဓိအင်္ဂါဘောဓိဆိုတာကဘုံကမေညာအင်္ဂါဆိုတာအစိတ်ပိုင်းမေညာရဲ့အစိတ်ပိုင်းပဲအဲ့တော့ဒီခုနပါဆရာတို့ပြောထောင်နိုင်မေညာရတယ်ဗျာတတိတံဘုဇင်တစ္ဆာလေးပါတိကြောင်ဖြစ်တဲ့အောင့်ငိမှုတတိအဲ့ဒါတမာတတိနဲ့တူတယ်လို့ယူနိုင်တယ်ဓမ္မဝိဇ္ဇာတံဘုဇင်တစ္ဆာလေးပါတိကြောင်ဖြစ်တဲ့ဆံရတရားတွေစီစစ်တတ်တဲ့ပညာအဲ့တော့စောစောကတမာဒိဋ္ဌိနော်ဒါကောင်းစွာသိမြင်မှုနဲ့သွားတူပါတယ်ဝိရိယတံဘုဇင်တစ္ဆာလေးပါတိဖို့နော်ကြိုးစားအထုမှုဝိရိယအဲ့ဒါလေစောစောကတမာဝါယမကောင်းစွာအထုမှုနဲ့တူတယ်ပီတိတံဘုဇင်တစ္ဆာလေးပါတိကြောင့်ဖြစ်တဲ့နှစ်သက်ရှင်လန်းမှုပတ္တိတံဘုဇင်တစ္ဆာလေးပါတိကြောင့်ဖြစ်သောငြိမ်အေမှုပတ္တိအဲ့ဒီနှစ်ခုကတော့ပိုးလာတယ်ဗျာတတိနဲ့ပတ္တိနော်မဲ့ကင်ရှစ်ပါးမှာသူတို့မပါဘူးပေါ့လေမပါဘဲနဲ့ဒီမှာတော့တိုးလာတာအဲ့တော့ပီတိနဲ့ပတ္တိလည်းလူတွေမဲ့ညာဖြစ်ဖို့နော်ပီတိတက်တက်ဝမ်းမြောက်မှုတွေဖြစ်ပြီးတော့ပတ္တိငြိမ်အေးလာမှစိတ်စေတသိက်တွေငြိမ်အေးလာမှအဲ့ဒါဒုက္ခဖြစ်တယ်ဗျာချမ်းသာတဲ့ဒုက္ခဖြစ်မှတမာတိဖြစ်တယ်ဒါလို့ဟောတာကိုဒါကြောင့်အဲ့ဒီတမာတိရဲ့အထောက်ပအနေနဲ့ပီတိပတ္တိကလည်းလူတွေဆိုပြီးတော့ဒီမှာဟောတယ်တမာတိတံဘုဇင်ကတော့ဒါစောစောကဆရာတို့တမာတိနော်ဒါတမာတိကိုသူကပြောတာပဲဧကဂရစိတသိက်ပေါ့ပြီးတော့ဒီမှာဥပိ္ပခာတံဘုဇင်ဆိုတာကတော့သူကတတရမစ္ဆတတစိတသိက်ကိုသူပြောတာအဲ့တော့ဒီတတရမစ္ဆတတစိတသိက်ကိုဆရာတို့ဥပိ္ပခာလို့ဆရာတို့ကဘာသာပြန်ပေးမယ်အဲ့ဒီဥပိ္ပခာကဗျာမဇူတရား၄ပါးတရားဥပိ္ပခာပြောတာမှတ်မိလားမေတ္တာကရုဏာမုဒိတာဥပိ္ပခာနော်အဲ့ဒီဥပိ္ပခာအဲ့တော့ဒီစိတ်စေတသိက်တွေငြိမ်ပြီးတော့မလှုပ်အောင်မတုန်လှုပ်အောင်ဒါလှုပ်ပေးတဲ့ဒါဆွမ်းအားရှိတဲ့အတွက်နော်ဒါလေးရှားတို့မေညာဖူညာတိတက်ဖို့ဆိုရင်ဒါဥပိ္ပခာကလိုတယ်ဒါရှားတို့ကနော်ရှားတို့တင်္ခါရုပိ္ပခာညာရောက်တဲ့အခါအဲ့ဒါစိတ်ကမတုန်လှုပ်ဘူးအဲ့ဒါဒီဥပိ္ပခာကအားကြီးလာတဲ့ဆိုတာပြတဲ့သဘောပါပဲကဲနောက်တစ်ခါမေကင်၈ပါးတဲ့ကဲစောစောကမေကင်၁၂ပါးထဲကနော်ဒါကောင်းတဲ့မေကင်၈ပါးပါပဲတမာဒိဋ္ဌိမေကင်ကပညာစိရသိက်တမာသင်္ကပ္ပမေကင်ကဝိတက်စိရသိက်တမာဝါစာမေကင်တမာကမ္မန္တတမာဇီဝတမာဝါယမမေကင်ကဝီရိယတမာတတိမေကင်ကတတိတမာတမာတိမေကင်ကဣကကတာကဲအဲ့ဒါကိုဆရာတို့တရားကိုကောက်တော့ဘယ်မှာကောက်တယ်လဲ
Sosoga, Magudu, Shin, Magriya, Shiapanazon, Sechau, Pong Lees and Abama, Shinne, no, the Sanya Siddhi, Gudwa, Kau Dwabare. Ero da Samway Pira Ludwa, then a Lanyo Molly, Tiago Kaudeka, edit the Tibetan, Livaye, Indri Navaye, Pu Navaye, Busin Konabaye, Megan Shipaye, Tiago Kaudetana, Dure, Gunga Zose, Lees and Abama, Shinne, Tiari Yuduare. Tamabadan liba ne ediba liba kaude kamaro kudo se na setama machine siddhi di kaudwabare. Biro sharo eri megin shipago jizin tumba nine kwebare. Taja auma tama dichi no kaunzwa tinye mu tama tinga ba kaunzwa janzi mu eri nabago pinya megin di lu kobare. Ero di naba apansu gobe pinya tika. Pinya chizen lu korebya. Piro, tama wasa, tama kamanda, tama aziwa, tungu goro, tila megemya. Ti tungu apangube, tila tika, tila chizen lu kobare. Ero, piro tama wayama, tama tati, tama di. No, di tumba goro, siaro tama di megemya. Ti tumba apangube, tama di, pakomale. Tamadi tika, no tamadi chizen. Taja megin shipa go, sharo samena niya da salima, pita bare. Megin shipa chizen dia go, tila tamadi pinya tika tuma chizen dia hule, kobare. Ke sharo, no di bawama, ye jizunga ra menya yabu babe. Eri menya, yabu sura gunga piora, bosin donse konaba tu tawa. Ero, pitika tumbo ngwa nipto yin, bosen tumse kona ba ya ba di. Eri, bosen tumse kona ba gu taka, no? A nipto de suin, ero, mekin shipa ya ba di. Mekin shipa tu rong lai, eri, bosen tumse kona ba taka de pi dwa ra be. Eri, mekin shipa gu taka, a nipto yin, tika tumba, ero, tila, tamadi, Pinya tika tumba babe, jisin tumba, era teto tasholu romayagu no. Eri tumba ni piso angu chichi naima menyam punya ya bade, ke era bodhi pekya tingkha pidwa babi. Agu sabiro tabba tingkha, tabba zo alonzong no. Alonzong no, si sirate yung liban akong yubiro. No dago, ta tingkha sura achin pobyare nipya bade. Lehu zong nyaswa bia khanda ngaba hore bia. Ero, palaidu ya bare, khanda tadadi asubong hudo aneko hoi, ate anaga pisopan isada baheda, ola rika dukuma, hina panida, dura tantika apye, nyabyala do, yo virana tinya tinkara vinyandogo, nazu napong sutta jengo, Kanda ngaba lu kore, ero pali ga kanda, siaru miyama ma tungi jara ero kanda, ero dibe ga asubome, ero shida miya, no, dage shide sura di seja wala de kulo, tani biya tungsa de boma dage shida bawele, sai sida de yobe shide di nibangaro di loka ya apiembe ma shide de lu yurago. No, dajau siaru di loka tumba, da sejabla tema, dege si daro di tunggu be, si sidete yuk be. Era akong yu biro ngas bu, pea ngapung pung biar. Ke, nama tigaro rupe kanda yuk na sesebaru ye, apang asu. Wida nek kanda, wida na alu ye apang asu. Tinya kanda, tinya ru ye apang asu, tingkare kanda. Vedana tinya du ma chuen do siddhati ngā zedu I apāng asu vinyane khanda Se achin shisako achye dhyana sattva du I apāng asu Dha rupe khanda ma yuk ālung pādhvāre Pīra namba ngā vinyane khanda ma si ālung pādhvāre Pīra siddhati ālunga eri alega khanda tumma ma no pāre Vedana khanda vedana siddhati talung te no Talungte bhime eri vidana kuwa no di asubong yureka Atika gu khanzakere vidanaari Agu khanzanere vidanaari Naung khanzame vidanaari Tumyari ma pshinere vidanaari Eri vidana alung asubong yare No da vidana khanda Aladube tinya alung asubong de tinya khanda
ပြီးတော့အဲ့တော့ဝေဒနာနဲ့တင်ညာစီစိတ်တိတ်နှလုံးဖယ်လိုက်ကြံတဲ့စိတ်တိတ်၅၀အဲ့ဒီစိတ်တိတ်၅၀ကိုနော်စေတနာကိုခေါင်းဆောင်တင်ပြီးတော့သင်္ခါရခန္ဓာလို့တလို့ဖွဲ့ပါတယ်ဒါကြောင့်စိတ်တိတ်ဒီအာလုံခန္ဓာဖွဲ့ရင်ခန္ဓာပဲနှပါးရတော့သုံးပါမမိနဲ့နော်အဲ့ဒါဝေဒနာခန္ဓာတင်ညာခန္ဓာသင်္ခါရခန္ဓာတဲ့အဲ့တော့အဲ့လိုခန္ဓာဖွဲ့တဲ့အခါမှာတဲ့ စုပ်ပုံတဲ့နီးအဲ့ဒါအပေါ်အပိုက်မှာပြထားတယ်ဗျာဥမာရှာတို့ရူပက္ခန္ဓာဆိုရင်ရုပ်တစ်ခုတည်းသွားယူလို့မရဘူးเนาะရုပ်နဲ့ဆက်ရှိပါလုံးယူရမယ်အဲ့ဒါလိုယူတဲ့အခါမှာလေအဲ့ဒီအပေါ်ပိုက်မှာပါတာเนาะအတိတ်အတိတ်မှာဖြစ်တဲ့ယုတ်အနာဂတ်เนาะအနာဂတ်မှာဖြစ်မဲ့ယုတ်ပစ္စုပန်မှာဖြစ်နေတဲ့ယုတ်အစ္ဆတ္တဆိုတာမိမိခန္ဓာကိုယ်မှာဖြစ်တဲ့ယုတ်ဗဟိတဆိုတာကိ
ယုတ်အာဒါဟုတ်ပြီပြီးတော့ဩလာရိကမနေ့ကရှားတို့ယုတ်တွေကြောင်းတင်တော့ဩလာရိကဒုက္ခမယုတ်ဆိုတာရှားတို့ခွဲခဲ့ပါတယ်ဩလာရိကယုတ်ရင်ကျန်းသားတဲ့ယုတ်တွေဒုက္ခမကတိမ်မွေ့နူးညားတဲ့ယုတ်တွေဟီနာကယုတ်ညားတဲ့ယုတ်ပဏိဌကမြင့်မြတ်တဲ့ယုတ်ဒူရကညံတဲ့ဝေးတွေနော်အသိခက်တဲ့အဲ့ဒီနဲ့နေတဲ့ယုတ်တွေဒါဒူရီသို့မဟုတ်ဒူရတန်တိကေတန်တိကကနီးတယ်အဲ့ဒါလို့အချင်းရာ၁၇ပါးနဲ့အကုန်ပေါင်းစုရတယ်ဗျာနော်ဒါလေးဖရာကအဲ့ဒါလို့စုပုံလိုက်တော့တလောကလုံးမှာရှိတာဒီခန္ဓာ၅ပါးပဲတဲ့အဲ့ဒီခန္ဓာ၅ပါးပဲရှိတာဆရာတို့ကွဲကွဲပြားပြားသိသွားရင်အဲ့ဒါပုဂ္ဂိုလ်တပါးငါမရှိဘူးဆိုတာအမြင်ရှင်းနေတယ်ဗျာနော်ဖရာခန္ဓာ၅ပါးဟောတာအဲ့ဒီငါဆွဲပြောက်ဖို့နော်ကဲနောက်တခါဥပါဒာနဲ့ခန္ဓာ၅ပါးဆိုတာထပ်ဟောပါလေတဲ့ဥပါဒာနဲ့ခန္ဓာဆိုတာဥပါဒံတရားစောစောကရှားတို့ဥပါဒံ၄ပါးရှားတို့ပြောခဲ့တယ်နော်အဲ့ဒီဥပါဒံ၄ပါးဆိုပေမဲ့ရှားတို့တရားကိုယူတဲ့ခါမှာတော့လောဘနဲ့ဒိဋ္ဌိနှစ်မျိုးပဲရတယ်အဲ့ဒီလောဘဒိဋ္ဌိတို့နဲ့စွဲလန်းတဲ့ခန္ဓာပေါ့ဗျာနော်ဒါကြောင့်လောဘဒိဋ္ဌိတို့ဤအာယုံဖြစ်တဲ့ခန္ဓာကိုစွဲလန်းတဲ့ခန္ဓာကိုဥပါဒာနဲ့ခန္ဓာလို့ခေါ်တယ်ဥပါဒံတို့ဤအာယုံဖြစ်သောခန္ဓာသည်တဲ့လောကီစိတ်များထိုစိတ်တို့နဲ့ရှင်သောစေတသိက်များနှင့်ယုတ်တရားများဖြစ်တယ်တဲ့လောကုတ္တရာစိတ်စေတသိက်တွေမပါဝင်ဘူးတဲ့ဒါကြောင့်เนาะသူဥပါဒာနဲ့ခန္ဓာ၅ပါးလို့ပြန်ဟောတာအဲ့ဒါဆရာတို့ခန္ဓာမှာเนาะဆရာတို့ကိုယ်မှာကိုယ်နဲ့စိတ်မှာရှိတဲ့ခန္ဓာ၅ပါးသူညွှန်းတာပဲအဲ့တော့ဘာကွာလဲဆိုရင်ပထမခန္ဓာကတော့ရှိသမျှစိတ်စေသိက်ယုတ်အားလုံးငါးပုံပုံပြအခုဒုတိယဥပါဒာနဲ့ခန္ဓာငါးပါးဟောတော့လောကုတ္တရာစိတ်စေသိက်တွေကိုဖယ်လိုက်တယ်နော်လောကုတ္တရာစိတ်စေသိက်တွေကဒုက္ခသစ္စာထဲမှာမပါဘူးဒုက္ခသစ္စာထဲမှာမပါတဲ့အတွက်ရှားတို့ဝိပဿနာရှုရင်လောကုတ္တရာစိတ်စေသိက်တွေထဲ့မရှုပါဘူးနော်အဲ့တော့ရှားတို့ကဝိပဿနာရှုနေတဲ့အချိန်မှာလေကွာမဲ့ညာပုံညာမရသေးဘူးမရသေးလေရှုစရာမရှိဘူးပေါ့ရပြီးတဲ့အခါမှာဥမာသောတာပန်ကနေဝိပဿနာရှုရင်လည်းပဲလောကုတ္တရာစိတ်စေတသိက်တွေထဲ့မရှုရဘူး။နော်အဲ့ဒီဥပါဒံ၅ပါးပဲရှုရတယ်။ဒါကြောင့်ဝိပဿနာရှုဖို့ဥပါဒံနဲ့ခန္ဓာ၅ပါးဟောတယ်ဗျာ။ကဲဘာတွေလဲဖတ်လိုက်ပါ။ရူပုပါဒံနဲ့ခန္ဓာယုတ်28ပါးတို့၏အပေါင်းအစုဆိုတော့ရူပခန္ဓာနဲ့တူတူပဲ။နောက်နံပါတ်2ဝေဒနုပါဒံနဲ့ခန္ဓာလောကီစိတ်81ရှင်ဘက်ဝေဒနာတို့ဤပေါင်းစုဒါကြောင့်เนาะကွန်ကလောကုတ္တရာစိတ်စီတိတ်တွေဖယ်လိုက်တယ်လောကီစိတ်81ပါးမှာရှင်တဲ့ဝေဒနာတွေအပေါင်းစုအလားတူပဲတင်ညုပါဒနဲ့ခန္ဓာလောကီစိတ်81ပါးနဲ့ရှင်သောတင်ညာတို့ဤအပေါင်းစုတင်ခါရုပါဒနဲ့ခန္ဓာဝေဒနာတင်ညာတို့မှကျွင်းသောလောကီစေတသိက်50တို့ဤအပေါင်းစုဝိညာဏုပါဒနဲ့ခန္ဓာလောကီစိတ်စစ်စပါးတို့အပေါင်းစုဒေါခန္ဓာနှစ်ပါးဟောတဲ့အကြောင်းဒီမှာပြပါလေစိုးစိုးအရှာပြောသလိုပဲရှိသမျှနော်အဲ့တော့လောကသုံးပါးမှာရှိသမျှစိတ်စေတိတ်ယုတ်တည်းဒါငါးပုံပုံပြလိုက်တာပထမခန္ဓာဒေသနာပြီးတော့မှဝိပဿနာရှုတဲ့အခါရှုရမယ်နော်ဒီခန္ဓာငါးပါးကိုဒါဥပါဒာနဲ့ခန္ဓာငါးပါးအနေနဲ့ဟောပါတယ်အဲ့ဒါလိုခန္ဓာငါးပါးဟောသွားတဲ့အခါမှာနိဗ္ဗာန်တခုတော့ကျန်တယ်ဒေါကွန်ကရှာပြောတယ်နိဗ္ဗာန်ကနော်ဒီ30ပုံပြင်ပမှာရှိတာလေတကြောင်ပေါ့တော့ဒီမှာထက်မဟုတ်ဘူးကဲအဲ့ဒီမှာခန္ဓာနိဗ္ဗာန်ဒီခန္ဓာဝိမုတ်ဝိမုတ်ဆိုဝိမုတ်တိလွတ်မြောက်တာပေါ့
နော်ခန္ဓာ၅ပါးမှလွတ်မြောက်တယ်တဲ့အဲ့ဒါသံဃာ့ဘွဲမှာနိဗ္ဗာန်ဒီခန္ဓာဝိမုတ်ဖြစ်ကြောင်းနော်ဒါအကြောင်းပြပါဆိုရင်ဒါဆရာတို့ဒီအောက်တိုင်းရှင်းရမှာပေါ့ဒီတိမှာရှင်းပြပါတယ်နိဗ္ဗာန်ဒီကာလ၃ပါးမှလွတ်သဖြင့်ကာလဝိမုတ်ဖြစ်၏အဲ့တော့ကာလ၃ပါးမှဘယ်လိုလွတ်တာလဲနိဗ္ဗာန်ကတခုတည်းနော်အမြဲရှိနေတဲ့တရားအဲ့ဒီတခုသောနိဗ္ဗာန်ဒီနော်အတိတ်မှလည်းရှိတာပဲအခုလည်းရှိတာပဲနောက်မှလည်းရှိမှာပဲဒါကြောင့်နိဗ္ဗာန်ကသုံးခုမကွဲဘူးအတိတ်ကနိဗ္ဗာန်ပစ္စုပန်နိဗ္ဗာန်အနာဂတ်နိဗ္ဗာန်ဒါလို့သုံးခုမကွဲရင်ပေါင်းစုဖို့လိုသေးလားမလိုဘူးတခုတည်းရှိတခုတိုင်းထားပေါ့အလားတူပဲအစ္ဆဒခန္ဓာကိုယ်တွင်ဗိဒ္ဓခန္ဓာပြင်ပဒါလို့နှမျိုးမကွဲဘူးခန္ဓာကိုယ်ပြင်ပတည်တဲ့တရားဖြစ်လို့ဗိဒ္ဓတစ်မျိုးထဲပဲဒါကြောင့်နိဗ္ဗာန်ခန္ဓာကိုယ်တည်းမဟုတ်ဘူးနော်ခန္ဓာကိုယ်ပြင်ပပဲပြီးတော့ဩလာရိကနော်ဒါကြမ်းတမ်းတယ်သူခုမှတိမ်မွေ့တယ်နှမျိုးမကွဲဘူးတိမ်မွေ့တဲ့အတွက်သူခုမှတမျိုးပဲရှိတယ်ဟီနယုံညာတယ်ပဏိတမြင့်မြတ်တယ်နှမျိုးမကွဲဘူးမြင့်မြတ်လို့ပဏိတတမျိုးထဲပဲပြီးတော့ဒူရီနော်ဒါအတိခတ်ကိုလက်နေလို့ညာနဲ့ဝေးတယ်ဒူရီဆိုတာညာနဲ့ဝေးတယ်ပြီးတော့တန်တိကေဆိုတာညာနဲ့ဤတယ်အဲ့ဒါလို့နှမျိုးမကွဲဘူးညာနဲ့ဝေးတဲ့အတွက်ဒူရီတမျိုးပဲဖြစ်ပါတယ်တဲ့ဤသို့ဆိုင်ရာဌာနဒီမှာနှမျိုးမကွဲပဲနဲ့တမျိုးတည်းရှိတဲ့အတွက်ကြောင့်နိဗ္ဗာန်ကိုဘေးဒါဘာဝအကွဲပြားမရှိလို့ဆိုတယ်ဒါနိဗ္ဗာန်တခုတည်းဒါပြောတဲ့သဘောပေါ့တကဗဟိတသုခမပဏိတဒူရဟူသောတရား၄မျိုးကလည်းအချင်းချင်းကွဲပြားကြတာမဟုတ်တဲ့ဗဟိတနိဗ္ဗာန်ဒီပင်သုခမလည်းဖြစ်တယ်ပဏိတမြင့်မြတ်တာလည်းဖြစ်တယ်ဒူရညာနဲ့ဝေးတာလည်းဖြစ်တယ်ဤသို့လျင်နိဗ္ဗာန်အကွဲပြားမရှိလို့နိဗ္ဗာန်ကိုခန္ဓာမဖွဲ့ထိုက်ပါဘူးကဲဒါစင်ရပါပြီအဲ့တော့ဆရာတို့ဝိပဿနာရှုတော့အဲ့ဒီဥပါဒာနဲ့ခန္ဓာငါးပါးကွဲကွဲပြားပြားသိအောင်ရှုရတယ်နော်ဒါကိုရှုတဲ့အခါကျကိုယ်ကပြောတဲ့အတိုင်းဒီခန္ဓာငါးပါးဖွဲ့တဲ့အခါကျရင်နော်ဆရာတို့ရုပ်တစ်ခုတည်းသွားယူလို့မရဘူးရုပ်အားလုံးစိတ်အားလုံးနော်ဒါကကိုယ်မှာဖြစ်နေတဲ့စိတ်အားလုံးစိတ်သိအားလုံးအဲ့တော့ကိုယ်စီမှာဖြစ်နေတဲ့ရုပ်နံလောက်ရှုရင်လည်းပဲမဲ့ညာဖူညာမရဘူးတည်းဗျာဒါနော်ဒါတကယ်အရေးကြီးတယ်ပဋိသင်္ဘိတာမဲ့တို့မှာဒီလိုရည်ထတာအဲ့တော့ဘယ်လိုရှုရမှာလဲအစ္ဆဒဗဟိတနော်ဒါတတိပဋ္ဌာနသုံးပါတဲ့ဖရာကအမြင်အစ္ဆဒံဝါဗိဒံဝါဒီလိုဟောတာအစ္ဆဒံဝါဗိဒံဝါဆိုရင်အစ္ဆဒအကိုတွင်တော့ဗိဒ္ဓအကိုပြင်ပပြီးတော့အတိတ်ပစ္စုပန်အနာကအဲ့ဒါလိုရှုမှမဉ္ဉံပူဉ္ဉံရတယ်ဗျာနော်ဒါကြောင့်ကဲဆရာတို့အဲ့လိုခန္ဓာ၅ပါးရှုပြီးတော့လည်းပဲဟာမဲ့မရသေးဘူးဆိုရင်အဲ့ဒါအာယရဏ၁၂ပါးအနေနဲ့တခါထပ်ရှုအဲ့တော့ခွန်းကယုံနာနေကိုပဲခွန်းက၅ပုံပုံတယ်အခုကျတော့၁၂ပုံပုံတယ်ဗျာနော်အဲ့တော့ဖရာကအင်မန်တိုးတယ်နော်စူပါစစ်နံပါစစ်ကစားတယ်လို့ပြောတယ်နော်မျိုးမျိုးပုံပြရတာပဲကဲအဲ့တော့အာယရဏဆိုတာဘာတို့အာယရဏတတ္တရီအကြောင်းဟူသောအ낵ကိုဟောတယ်စိတ်စေတသိက်တို့ရဲ့ဖြစ်စေတဲ့အကြောင်းကိုဒါအာယရဏသုံးပါတယ်နော်စိတ်စေတသိက်ကိုဖြစ်စေတဲ့အကြောင်းဒီအာယရဏပဲဒါဟုတ်စိတ်စေတသိက်တို့သည်ရူပယုံစကုပ္ပတာစသည်တို့အကြောင်းပြု၍ဖြစ်ပေါ်ကြကုန်၏ထို့သောစိတ်စေတသိက်တို့ဖြစ်ပေါ်ကြောင်းဖြစ်သောတရားများကိုအာယရဏကဲအဲ့ဒီအာယရဏ12ပါးကမှတ်ရလွယ်အောင်လို့အတွင်းအာယရဏ6ပါးအပြင်အာယရဏ6ပါးတို့ခွဲပြပါတယ်အဲ့တော့အတွင်းအာယရဏကိုအစ္စတိကာယရဏလို့ခေါ်ပါတယ်နော်အပြင်ယရဏအာယရဏဒီကိုတော့ဘာဟိရာအဲ့တော့အစ္စတိကာဘာဟိရာကနေလာတာပေါ့ဗျာကဲအတွင်းအာယရဏ6ပါးကဘာတွေလဲဖတ်ကြည့်ပါသက္ခာယရဏသကုပ္ပတာသောတာယရဏသောတပတာဂာဏယရဏဂာဏပတာဇိင်ဝါယရဏဇိင်ဝါပတာကာယယရဏကာယပတာရလက်ရစာမျက်နှာကနံပါတ်6သွားမယ်မနာယရဏစိတ်အကျဉ်89အကျေ123ပါးယူပါတယ်ဒါကြောင့်ဆရာတို့အတွင်းအာရဏ6ပါးဆိုတာဆရာတို့စီမှာရှိတဲ့ပတာရယုတ်5ပါးဒါတို့ယူတယ်ပတာရယုတ်5ပါးကဒွာရ5ပါးမဟုတ်ဘူးလားစကုပတာရဒီစကုဒွာရသောတပတာရဒီသောတဒွာရဒါမျက်စိနာနာရှာကိုနော်ရှာကိုစိတ်ရှာကိုတကား5ပါးပဲပြီးတော့မနာယရဏမှာစိတ်အားလုံးယူတော့ဘဝင်စိတ်19ပါးကိုမပါဘူးလားဘဝင်စိတ်19ပါးဒီမနောဒွာရမခေါ်ဘူးလားနော်ဒါကြောင့်အတွင်းအာဏ6ပါးကိုနော်ဆရာတို့တနည်းအဖြစ်ကြည့်ရင်ဒွာရ6ပါးပဲ
เนาะดาชารุสีมาชื่อเนี่ยดวาระ6บาบาเปပြီးတော့အပြင်အာဏ6ပါးရှာတော့ထပ်ဖတ်မယ်ရူပယရဏရူပယုံတတ္တယရဏတတ္တယုံအတံဂန္ဓာယရဏဂန္ဓာယုံအနံရသယရဏရသယုံအယတာဖုထဘယရဏဖုထဘယုံပထဝီတေဇောဝါယောဓမ္မယရဏစေတသိက်59ပါးဒုက္ခမယုံ16ပါးနိဗ္ဗာန်အဲ့တော့အပြာနာ6ပါးဒီဘာနဲ့သွားတူလို့ဘာနဲ့သွားတူလို့အာယုံ6ပါးနဲ့တူပါတယ်နော်အဲ့တော့စာမျက်နှာ92မှာရှာတို့အာယုံ6ပါးပြီးထားပါတယ်နော်တစ်ချက်ကလေးကြည့်လိုက်စေချင်တယ်အဲ့တော့စာမျက်နှာ96ပါးကအာယုံ6ပါးနော်ရူပယုံအစင်ဝဏယုံတတ္တယုံတတ္တအတံခန္ဓာယုံအနာခန္ဓာရတ္တယုံအယတာရတ္တဖုထဘယုံအထိတွေ့ဖုထဘတရားကိုယူရင်ပထဝီတေဇောဝါယောယူရတယ်အဲ့ဒီအာယုံ၅ပါးမှာနော်တရားကိုယုတ်ပင်နှပါးရလေတရားကိုယုတ်တွေကဝင်းနဲ့ပြီးထားတာဝဏတတ္တဂန္ဓာရတ္တပထဝီတေဇောဝါယောခုနှပါးရတယ်မဏိကဒါဂောစရယုတ်ခဏပါလို့ရှားတို့ခေါ်တယ်အဲ့တော့ဒီခဏပါကိုပတာရယုတ်၅ပါးနဲ့ပေါင်းရင်ဘယ်နှပါးရလဲ12ပါးအဲ့ဒီ12ပါးပါခေါ်လေဩလာရိကယုတ်ကဲအဲ့ဒါလေးသိပြီးတော့ဓမ္မယုတ်เนาะဓမ္မယုတ်ကပင်စဒွါရမှာမထင်နိုင်ဘူးမျက်စိနာနာမှာမထင်နိုင်ဘူးမနောဒွါရမှာပဲထင်နိုင်တယ်သိမ်မွေ့တဲ့အာယုံဟောပတာရယုတ်၅ပါးပါတယ်ပြီးတော့ဒုက္ခမယုတ်16ပါးပါတယ်စိတ်89စေတသိက်52စိတ်အကုန်စေတသိက်အကုန်ပါတယ်ပြီးတော့နိဗ္ဗာန်ပညာပညာကတော့ ਪਰ မတ္တရားမဟုတ်ဘူးเนาะအဲ့တော့ဆရာတို့အဲ့ဒီပညာကိုဖယ်လိုက်ရင်ပတာရယုတ်၅ပါးဒုက္ခမယုတ်16ပါးစိတ်89ပါးစေတသိက်52ပါးနိဗ္ဗာန်ဒါကိုဓမ္မယုတ်ခေါ်တယ်เนาะဒါကြောင့်အခုဆရာတို့ဒီစာမျက်နှာ216ပြန်သွားမယ်နော်ပြန်သွားလိုက်စာမျက်နှာ216မှာဆရာတို့ကြည့်လိုက်ရင်ဒါရူပယရဏကနော်ဒီအာယရဏအနေနဲ့ရူပယုံကိုဒါအာယရဏနဲ့ပေါင်းတော့ရူပယရဏဖြစ်သွားတော့ပေါ့ဗျာတတ္တယုံတတ္တနော်အဲ့တော့တတ္တကိုဆရာတို့ကဒါလူရင်းကတတ္တတတ္တအာယရဏနဲ့ပေါင်းတော့တတ္တယရဏခန္ဓာယုံကခန္ဓာလေဗျာသူရဲ့တရားကိုအဲ့တော့အာယရဏနဲ့ပေါင်းတော့ခန္ဓာယရဏရတ္တယုံဆိုရတ္တအဲ့တော့အာယနာနဲ့ပေါင်းတော့ရတ္တယရဏဖုတ္တပယုံဆရာတို့ဖုတ္တပကိုဒါအာယနာနဲ့ပေါင်းတာပေါ့အဲ့တော့တရားကိုကတော့ပထဝီတေဇောဝါယောဒါဆိုရင်အာယုံ၅ပါးပဲနော်ယုတ်ကတော့9ပါးရှိတာပေါ့ဟုတ်ပြီနော်အဲ့တော့လက်ဝဲကပတာရယုတ်၅ပါးတင်အခုဒီဂောစရယုတ်9ပါးပေါင်းတော့ဩရာရိကယုတ်12ပါးမရဘူးလားအေးဒါမှတ်တမ်းတော့အာနာ12ပါးမှာအခုဆရာတို့ဒီယုတ်12ပါးပါပြီအဲ့တော့ဓမ္မယရဏဆရာတို့ကြည့်လိုက်တော့เนาะကုန်းကပတာရယုတ်၅ပါးကဆရာတို့ယူပြီးဖြစ်သွားပြီဒါတော့ဒီမှာမထည့်တော့ဓမ္မယရဏထဲမှာစောစောဓမ္မယုံထဲမှာဓမ္မယဒီပတာရယုတ်၅ပါးပါတယ်လေဗျာเนาะအဲ့ဒီအခုဒီဓမ္မယရဏကဆရာပြောကျင်တာဓမ္မယုံနဲ့တူတူပဲဓမ္မယုံနဲ့တူပေမဲ့ဓမ္မယရဏထဲမှာပတာရယုတ်၅ပါးမထည့်ဘူးဘာဖြစ်လို့လဲတစ်ကနေ၅အထိယူထားပြီးပြီပြီးတော့ဆရာတို့เนาะဒုက္ခမယုတ်16ပါးယူတယ်ဟောဩဒာရိကယုတ်12ပါးအခုဒုက္ခမယုတ်16ပါးဆိုယုတ်အကုန်မပါဘူးလားပြီးတော့စိတ်เนาะဓမ္မယုံမှာစိတ်အကုန်လည်းပါတယ်ဒါပေမဲ့ဒီစိတ်အလုံးကနံပါတ်6မနာယရဏနဲ့ဆရာတို့ပြောပြီးဖြစ်တဲ့အတွက်ဓမ္မယရဏထဲမှာစိတ်မထည့်တော့ဘူးပေါ့ဗျာဟုတ်ပြီနော်ပြီးတော့ကြံတဲ့ဟာကဓမ္မယုံမှာပါတာစေတသိက်52ပါးပါတယ်ဒါဒီမှာထည့်တယ်နိဗ္ဗာန်ပါတယ်နိဗ္ဗာန်နဲ့ထည့်တော့ပေါ့ဗျာဟုတ်ပြီနော်အဲ့တော့အခုလို့ဖရာအာယနာ12ပါးလို့ပြောလိုက်တဲ့အခါမှာယုတ်အကုန်မပါဘူးလားပါသွားပြီနော်စိတ်အကုန်မပါဘူးလားပါသွားပြီစေတသိက်အကုန်မပါဘူးလားနိဗ္ဗာန်ကောမပါဘူးလားအေးဒါကြောင့်အာယနာ12ပါးမှာစိတ်စေတသိက်ယုတ်နိဗ္ဗာန်အကုန်ပါတယ်ဗျာအဲ့ဒါကိုဖရာအခု12ပုံလေးပုံပြလိုက်တာပုံပြလိုက်တာလဲရှင်းရှင်းကလေးနော်အဲ့တော့အတွင်းအာယနာ6ပါးအပြင်အာနာ6ပါးသိကောင်းတာပဲအတွင်းအာနာ6ပါးဒွါရ6ပါးပဲတကား6ပေါက်ပဲဟောအပြင်အာနာ6ပါးဆိုတာလေအာယုံ6ပါးပဲเนาะအာယုံ6ပါးပဲ
ဒီအာယုံဒီဆိုင်ရဒွါရမှာအမြဲမတိုက်ဘူးလားအဲ့တော့တော့ဒီရူပယုံအဆင့်မျက်စိမှလာတိုက်ရင်ဘာဖြစ်မလဲသကုဒွါရဝီထိဖြစ်ပြီလေဗျာနော်သကုဒွါရဝီထိဖြစ်ရင်ဒါရှားတို့မြင်သည့်စိတ်ရောကြံတဲ့စိတ်တွေရောစိတ်တိတ်တွေရောမဖြစ်ဘူးလားဒီတိုင်းပဲကြံတဲ့အာယုံဒီဒွါရအတိအကျမှာတိုက်ရင်ဝီထိတွေဖြစ်သွားတာစိတ်စိတ်တိတ်တွေဖြစ်တယ်ဒါကြောင့်စိတ်စိတ်တိတ်တွေဖြစ်စေတဲ့အကြောင်းပဲတော့တကပါရှားတို့စီမှာတကယ်ရှိတာတကယ်ဖြစ်ပြနေတာဒါပဲအာယုံအာရဏ12ပါးပဲနော်ဒီဒွါရ6ပါးအာယုံ6ပါးလာတိုက်နေတော့စိတ်စိတ်တိတ်တွေဖြစ်ဖြစ်ဖြစ်သွားတယ်ဒါပဲရှိတယ်အဲ့တော့ဒါသိရင်ဟောဒီအာယနာ12ပါးမှာပုဂ္ဂိုလ်တော်လို့ခေါ်နိုင်တဲ့အာယနာပါရဲ့လားမပါဘူးဒါဒီလိုသိသွားရင်အဲ့ဒါနော်ငါပုဂ္ဂိုလ်တော်မရှိဘူးဆိုတော့တော်တော်အမြင်ရှင်းသွားတာပဲသိရှင်းသွားတာပဲသိရှင်းသွားရင်တော့မဲ့ညာရဘူးတော့ကောင်းပြီပေါ့ဗျာဒါပေမဲ့မရသေးဘူးဆိုရင်ဟောဓာတ်18ပါးထရှုတယ်ဗျာသိကောင်းတယ်ဗျာအဲ့ဒီဓာတ်18ပါးဆိုတာလေဂုံကအာယနာ12ပါးကိုနော်ဖယားကဓာတ်18ပါးပြန်ခွဲလိုက်တဲ့သဘောပါပဲကဲဓာတ်18ပါးကိုဆရာတို့နည်းနည်းဖတ်ကြည့်မယ်မိမိသဘောကိုဆောင်တတ်သောတရားကိုဓာတ်ဟုခေါ်၏သကုသောတာစသောတရားတို့သည်မိမိသဘောအတိုင်းတည်ရှိကြပြီးမိမိဆိုင်ရာသဘောကိုဆောင်ရွက်နိုင်ကြ၏ထို့ကြောင့်ဓာတုဓာတ်ဟုအမြယာဝီဆရာတို့ကဓာတ်တတ်လို့ခေါ်နေတာမူရင်းပါဠိစကားလုံးကတော့ဓာတုပဲเนาะဓာတုကိုဆရာတို့ကဓာတ်တတ်လို့ခေါ်တယ်အဲ့တော့ဓာတ်ဆိုတဲ့ဟာကเนาะသူ့တဘောသူဆောင်ပြီးတော့ပုဂ္ဂိုလ်တရားမဟုတ်တဲ့တရားလို့ဒီလိုပြောရင်ပိုကောင်းတယ်ဆရာတို့ဒီအပေါ်ကမှာပေါ့လေမိမိတဘောကိုဆောင်တတ်သောเนาะတရားကိုဓာတ်ဟုခေါ်ဤလို့ဆရာတို့ပထမကျောင်းပြထားတယ်နော်အဲ့တော့အဲ့ဒီမှာနည်းနည်းထပ်ဖြည့်နိုင်တယ်မိမိသဘောကိုဆောင်တတ်သောပုဂ္ဂိုလ်တတဝါမဟုတ်သည့်တရားကိုဓာတ်ဟုခေါ်၏အဲ့တော့ဓာတ်အနေနဲ့သိရင်အဲ့ဒါပုဂ္ဂိုလ်တတဝါမဟုတ်တော့ဘူးပေါ့ဗျာနော်ပုဂ္ဂိုလ်တတဝါမဟုတ်ဘူးဆိုတာရှင်းသွားတဲ့သဘောပဲကဲအဲ့တော့ဓာတ်နော်18ပါးဖရာက3စုပုံတယ်ဒွါရ6ပုံအာယုံ6တန်းဝိညာဉ်6တွေတဲ့အဲ့တော့ဒွါရ6ပုံကအခန္ဓာအာယုံ6တန်ကအတိုက်တဝိညာဉ်6တွေကအပွေတတယ်ဗျာကဲရှားတို့အဲ့ဒီဒွါရ6ပုံအခန္ဓာဖတ်ရင်နော်ရှားတို့အဲ့ဒီသက္ခုဓာတ်ဆိုရင်အောက်ကတရားကိုသက္ခုပတာရနဲ့ကိုတွဲပြလိုက်အဲ့တော့နော်ဒါမျက်စိမှာရှိတဲ့ဓာတ်ကဘာလဲဒါသက္ခုပတာဓာတ်ပေါ့ဒါကိုဓာတ်အနေနဲ့ကြတော့သက္ခုဓာတ်လို့သူခေါ်လိုက်တာကဲဆက်ဖတ်မယ်သောတာဓာတ်သောတာပတာဓာတ်ဂာဏဓာတ်ဂာဏပတာဓာတ်ဇိံဝါဓာတ်ဇိံဝါပတာဓာတ်ကာယဓာတ်ကာယပတာဓာတ်မနောဓာတ်တမ္ပတိဆိုင်ပြိစဒွာရဝိဇံစိတ်နဲ့တမ္ပတိဆိုင်တွေအဲ့ဒီတရား၃ပါးကိုမနောဓာတ်လို့ဆရာတို့ခေါ်ခဲ့ပါတယ်ဒါကြောင့်ဒါနော်ဒီပတာဓာတ်ရုပ်၅ပါးပါနေတော့ဒွာရ၅ပါးပဲပေါ့ပြီးတော့မနောဓာတ်သုံးပါးဒါအခန္ဓာအနေနဲ့ယူထားတယ်။ကဲအာယုံ6တန်ဆရာတို့ဆက်ဖတ်မယ်။ရူပဓာတ်ရူပယုံတတ္တဓာတ်တတ္တယုံကန္ဓာဓာတ်ကန္ဓာယုံရတ္တဓာတ်ရတ္တယုံဖုတ္တပဓာတ်ဖုတ္တပယုံဓမ္မဓာတ်အဲ့တော့ဓမ္မယုံပါပဲ။အဲ့တော့ဒီညမှာစိတ္တိတ်52ပါးဒုက္ခမယုံ16ပါးနိဗ္ဗာန်ဆိုတော့ဟိုးထိတ်ကဓမ္မယရဏနဲ့မတူဘူးလား။တူတူပါပဲเนาะဓမ္မယရဏနဲ့တူတူပဲဒါကြောင့်အဲဒီအာယုံ6တန်လို့ပြောတာစောစောကအာယုံ6ပါပဲဒါကကအပြင်ယရဏ6ပါလို့ရှားတို့ယူခဲ့တဲ့အာယုံ6ပါပါပဲပြီးတော့မှဝိညာဉ်6တွေအပွိဓာတ်မှာစဖတ်မယ်သက္ခုဝိညာဏဓာသက္ခုဝိညာဉ်တွေမြင်သိစိတ်2ပါသောတာဝိညာဏဓာသောတာဝိညာဉ်တွေကြာသိစိတ်2ပါကာနဝိညာဏဓာကာနဝိညာဉ်တွေဇိံဝဝိညာဏဓာဇိံဝဝိညာဉ်တွေကာယဝိညာဏဓာကာယဝိညာဉ်တွေဆိုတော့နော်ဒါကတွေတွေစနှစ်ပါးနှစ်ပါးဆိုရင်10ပါးမရဘူးလားအဲ့တော့အဲ့ဒါတွေပင်စဝိညာဉ်30ပဲဗျဟုတ်ပြီနော်ပြီးတော့ဆရာတို့နံပါတ်6မနောဓာတ်ကကိုကပြောသွားတာဘာစိတ်ပါသွားလဲပင်စသွားတာဝိဇာနဲ့တမရိဆိုင်တွေကဲအဲ့ဒီ3ပါးနဲ့ကိုကပင်စသွားတာဝိဇန်10ပါးဒါ73ပါးပါပြီးဆိုတော့နံပါတ်18နောက်ဆုံးမနောဝိညာဏဓာတ်ပါယူမလဲဒါကြောင့်ဆရာတို့မနောဝိညာဏဓာတ်ဒီတွေပင်စဝိညာဉ်30နှစ်
Manoda tungwa ruma juindo sikhona sechaupa yubare. Ero, tanipi pioye, seru ayarana sengabaga, namba chop. No, namba chop manayarana sik alungo. O dani ne piaro, dakona ba kwelai dababe. No, eri dakona ba le, seru shibaima, minge bibabi. No, seru minge bibabi, eri dakona ba ga, pagainbaima betene. Ero, eri sik alungo gu, dakona ba ne kwero ba yale. Eri gonga, apui da chaupa slumayabula. Chaupa bin, namba chaup manoda gomayabula. E era dak anine konaba kwelai dabe. Tajau, no manayarana, the kugo. Dak konaba kwelai do. Taya, tigani koni pietwara, chaup matula ula. E chaup do de dwe, ayana sanabarani, dasheba pietwara be. Tajau dasheba male, sisi de yog niba agumbara be, to do be, no, di ayana sanabani ne to do be. Ero tujaro, povido shinware the bo pietavia. Uma saku daga, da saku duara be. No, eri apo de jong jaru chitwa. Saku da, saku duara ma, rupa da, rupa yung la tayen, babhimle. Saku winyanda, mindi se naba pieti. Toda da, nama, no, tada da. Ayo di atan la tayin, toda winyana da, chadi se pietezun, dazun po shine la bobo. Ero tariwe pipian nire, tariwe shidezun, pukutaba nga mahubu shenwa yin. Era suino, saru, no, menyan punyan no, yabu kaumi bobya. Ken nao sung. No, nao sung di dali, saru, sungta laipame. Ero nao sung ero tissa liba. Pali ga tissa. No, tisari manganjin sure neko hore. Dukha lu horare yunandiari ha. Ika aman dukha pshapare. Tamudia lu horare tanna halebe. Ika amame dukha ye achaunye pshapare. Niroda lu horare dukha chungyengjin nipan halebe. Ika amame dukha ye chungyengya pshapare. Niroda gamini patipada. Erago Mika Tisalu Hotare Nipan Yao Jong. A Chi Sinhale Ika Mame Nipan Yao Jong. A Chi Mam Chiti Ero Piaso Piaya Tiaga Letui Piana Indago. No Payaga Dua Tiuri the Bodia Loudin Hora Maho. No Letui Chizin Era Practical Va Horevia. Eri Letui Chizin Dango Chilayin Titisaliva Tu Twemian Dide Mandezua Tweede. Tien Niban of Yamamu Bugula. E. I will send me the pan. It is a liba do the Aria Miada Pine Pine 99 Tita de Dreja. Aria Tisa Liba Lu Amiade. Erebale a pian lambebia. No, the Tisa Liba go. Titi Jaja two twin menti. Aria Pippi. Aria Pima Libe. No, da gunga piolo. Menya Yama da u Tita go. Menya yare chima, aria pietwa bilivia. Now aria male, di tisa liba, wu kong kong ti de, da aria tisa liba, da emnanji de mandia liba be. Bido not the bite. E tisa liba duen, duka tisa net mudia tisa du di, loki tisa mia pija e, niroda tisa ne mega tisa du di, lokutra tisa mia pija e, era saru leya be chila in, shenwa maba. No, Sharu Leya Bema at a Teago Kaupiada. Duka Tisazurabale, the Mudia Tisazuale, Kauplai de Kama, Loki, Sixi de Tibe Yado, Da Loki Tea Tisalo de Lucora Bobia. Eri Duka Tisa, the Mudia Tisa, no, the Loki Tisa, Nabama. Padua, John Grua, Judo. The Mudia Tisaga, a John. Duka Tisa, a Jew. Biro Niroda Tisa Nibanu Horebia Mega Tisal Eri Messiku Hora Messi Titi Horos Daga Logutra Tiari Yibe Pinire Twe Era Logutra Tisa Lu Kobare Eri Male Achangu de Zumerebia Budu Jamuru Juru Mega Tisari Achang Niroda Tisari Achu Ke Leya Beka Siaruzea Chibame Eri Samena Niadeseku Aupainga Habave Ero lewega tinju pali akho alega ro kho wo yu. Leya pega ro tiyagu ne adipe. Dukha ariya tissa gu siyaru ga dukha tissa lu kho nire. Sinye jian mandiya.
အဲ့တော့တရားကိုယူတော့ဘာယူတော့လောကီစိတ်81ပါးလောဘကျင်သောစိတ္တသိက်52ပါးယုတ်28ပါးဤအလုံးစုံသောတေပူမကတရားတို့ကိုဒုက္ခအမှန်ဖြစ်ခြင်းကြောင့်ဒုက္ခသစ္စာဟုခေါ်၏တေပူမကဆိုတာဘုံ3ပါးကိုပြောတာပဲနော်ဘုံ3ပါးဆိုတာရှားတို့ကာမဘုံရူပဘုံအရူပဘုံဒါအခြေချင်း31ဘုံပေါ့ဗျာအဲ့ဒီ31ဘုံမှာရှိတဲ့เนาะဒါလောကီစိတ်အဲ့တော့လောကီစိတ်က81ပါးပဲရှိပါတယ်စေတသိက်က52ပါးရှိပေမဲ့လောဘတစ်ခုကျင်တာကလောဘကိုတမှုပြသစ္စာအနေနဲ့ဟောလို့เนาะဒါကြောင့်လောဘကိုဒီကနေဖယ်တယ်အဲ့တော့စေတသိက်52ပါးယုတ်အလုံးပေါ့ယုတ်28ပါးဒီလောကီစိတ်စေတသိက်ရုပ်တရားခဏမစဲဖြစ်ပြီးတော့ပြက်ပြက်နေတယ်ဆိုတော့เนาะသူကမမြဲတဲ့တရားအတ္တိစတရားတွေပဲအဲဒီအနိစ္စတရားတွေဟာเนาะဒါဆင်းရဲခြင်းအမှန်ဒုက္ခသစ္စာပါပဲတဲ့အဲဒီပြက်ပြက်တဲ့ဒဏ်ချက်နဲ့အဆက်မပြတ်နှိမ့်ဆက်နေတဲ့သဘောအဲ့ဒါကတကယ့်ဆင်းရဲအမှန်ပဲတဲ့ဒါအောင်ဆရာတို့เนาะဒုက္ခသစ္စာကလိုရင်းကဖရာကတန်ခိတေနပင်စုပါဒာနဲ့ခန္ဓာဒုက္ခအချင်းချုပ်လိုက်ရင်ခန္ဓာ၅ပါးသည်ဒုက္ခသစ္စာပဲဆိုတာအဲ့ဒါကိုပြောတာပဲနော်ပရိစ္ဆာသမုပ္ပါဒ်ကလည်းအင်မတန်ကြီးကျယ်တဲ့အတွက်ကြောင့်ဆရာတို့နော်ဒီမိုးကုတ်ဆရာတော်ဘုရားနဲ့ဆရာတော်ရဲ့တပည့်တွေဆိုရင်ဒါကိုပဲဦးစားပေးပြီးတော့သူတို့ကဟောပြောပေးနေပါတယ်ဆရာတို့ကအဘိဓမ္မာအခြေခံတဲ့အခါကျတော့ဆရာတော်အသေးစိတ်ပြောမှာဗျအသေးစိတ်သိသွားတော့အင်မတန်ကျိုးရှိတာပေါ့ဗျာပြီးတော့ပဋ္ဌံဆိုတာအဲ့ဒါမနဲ့ဖန်เนาะဆရာတို့ပဋ္ဌံအချင်းရောအခြေရောဆရာတို့ရွတ်မယ်အဲ့တော့ရွတ်ဆိုနည်းယုံတယ်မကအဓိပ္ပာယ်ပါပြောမယ်ဗျာเนาะဒါကြောင့်အဲ့ဒီပဋ္ဌံရွတ်နေတဲ့လူတွေအဓိပ္ပာယ်သိချင်ကြတယ်အဲ့ဒါမနဲ့ဖန်သိမှဖြစ်ပါတယ်ဗျာအဲ့တော့ပဋ္ဌံဝုရုစင်စောက်ကလေးတွေပါရင်လဲယူလာပါမပါရင်လဲဆရာတို့ကမနဲ့ဖန်ဆောက်လှူထားတဲ့ပုဂ္ဂိုလ်ရှိပါတယ်အဲ့တော့ဆရာတို့ပြန်လှူပေးပါမယ်เนาะမနဲ့ဖန်ကဲအဲ့တော့ဆက်ပါမယ်ဆရာတို့ဒီလောကီစိတ်81ပါးเนาะလောဘခြင်းစိတ်သိက်52ပါးယုတ်28ပါးဒီလောကီယုတ်နံတွေဟာတကယ်ဆင်းရဲအမှန်ဆိုမထင်ရှားဘူးလားအေးအဲ့ဒါကြောင့်ဘုရားဒါဒုက္ခသစ္စာလို့ခေါ်တာပဲနောက်တစ်ခါနံပါတ်2ဒုက္ခသမုဒယအရိယသစ္စာဒါကိုသမုဒယသစ္စာလို့ဆရာတို့ခေါ်တယ်အဲ့တော့တရားကိုကောက်တော့ပါတော့တဏှာလောဘကိုကောက်တာတဏှာလောဘသည်ဒုက္ခဖြစ်စေသောအကြောင်းရင်းအမှန်ဖြစ်ခြင်းကြောင့်သမုဒယသစ္စာမြည်အဲ့တော့ဒီတဏှာလောဘကနော်တကယ်ဆင်းရဲခြင်းရဲ့အကြောင်းရင်းပဲဆိုတဲ့ဟာဒါအဲ့ဒါလေးမြင်အောင်တော့နည်းနည်းကြည့်တတ်ရင်တော့ကောင်းတယ်ဗျာနော်ဖခင်ကတော့အဲ့ဒီသစ္စာလေးပါဟောတဲ့နေရာမှာတော့သမုဒယသစ္စာဟောတဲ့အခါမှာပေါ့တဏှာလောဘကဘဝတစ်ကိုဖြစ်ဖြစ်စေတယ်အချင်းချင်းအဖန်ဖန်ဖြစ်စေတယ်ဘဝသစ်ဖြစ်ရင်ယုံနာသစ်ဖြစ်တာပဲယုံနာယုံနာနေဟာဒုက္ခသစ္စာလို့ဆရာတို့ဟောထားတော့ဒီယုံနာမျိုးဖြစ်စေတယ်ဆိုရင်ဒါဆင်းရဲခြင်းကိုဖြစ်စေတယ်ဆိုမှမှန်မလားဗျာနော်အဲ့တော့ဒါလူရင်းကတော့သူမှန်းနေပြီဒါပေမဲ့ဆရာတို့ကလောကီအမြင်နဲ့ဆင်ခြင်လိုက်ရင်လည်းတကယ်ဆင်းရဲခြင်းအမှန်ပဲနော်ဒီတဏှာလောဘကတဏှာစီယာမနီတာဖွေရှားဆက်နေရတယ်ဆိုတဲ့အတိုင်းပဲဒီတဏှာကြောက်ပဲဆရာတို့တသက်လုံးကုန်းယုံပြီးတော့လုံနေကြတာလဲဆင်းရဲပဲနော်အဲ့တော့ရလာတဲ့ပစ္စည်းဥစ္စာတွေအဲ့ဒါကိုထိမ့်သိမ့်ဆောက်ရှောက်ရတာလေကြောက်ကြပူပန်စိုးရိမ်ရတော့မဆင်းရဲဘူးလားအဲ့ဒါလိုကကြောက်ကြနော်စိုက်ပြီးတော့ဆင်းရဲနေတဲ့ထဲကဟောသူတို့ကပျက်စီးမှာပဲပစ္စည်းတတ်တဲ့တရားတွေကိုပျက်စီးသွားတဲ့ကအကြီးအကျယ်မဆင်းရဲဘူးလားဗျာအဲ့တော့အဲ့ဒါလိုအနေနဲ့ကြည့်ရင်လည်းဆင်းရဲမှန်ပါပဲအဲ့ဒီတစ္ဆာ၄ပါးကိုဆရာကအကျေချဲ့ပြီးတော့နော်ရေးထားတဲ့စာအုပ်ကတော့ဘဝလွတ်မြောက်ရေးပါအဲ့ဒီဘွားလူမြောက်ရေးကိုဆရာအင်္ဂလိပ်လူရောမြန်မာလူရောရေးတာပါเนาะအဲ့တော့အဲ့ဒီမှာကြတော့ဆရာတို့အင်္ဂလိပ်တက်တက်ဆရာရိုက်ပါတယ်အဲ့ဒါကတော့ဆရာကတော့เนาะဒီစင်ကာပူတို့မလေးရှားတို့သွားတဲ့ခါကျရင်အဲ့ဒါကိုဆရာတို့ကဖြတ်ဝေတာသိကောင်းပါတယ်သူတို့ကသဘောကျလို့ပြန်ရိုက်တယ်ဟုတ်မလားအဲ့တော့ဆရာကလည်းသူတို့ကောเนาะဒါဆရာတို့ရဲ့စာအုပ်ဖောက်ဆရာတို့ရဲ့စာအုပ်เนาะအဲ့ဒါအင်္ဂလိပ်လူရေးထားတယ်သူကရိုက်ချင်တယ်ဆိုရိုက်တလောက်ရိုက်ဆရာတို့ခွင့်ပေးပါတယ်ကဲအဲ့ဒီတော့အကျေသိကျင်တော့အဲ့ဒီစာအုပ်ကိုကဖတ်ကြည့်ရင်တော့ပိုကောင်းပါတယ်။နောက်နံပါတ်3ကတော့ဒုက္ခនិရောဓအရိယသစ္စာဒါကိုဆရာတို့ကនិရောဓသစ္စာလို့ပဲခေါ်လိုက်တယ်။နိဗ္ဗာန်သည်ဒုက္ခချုပ်ငြိမ်းရာအမှန်ဖြစ်ခြင်းကြောင့်និရောဓသစ္စာမြည်သည်။စောစောကနော်ဆရာတို့စစချင်း
နိဗ္ဗာန်အကြောင်းဝန္တာတွေရှင်းခဲ့ပြီးဖြစ်ပါတယ်အဲ့တော့နိဗ္ဗာန်ကတကယ်နော်ဒါဒီတန်တိဒုက္ခသာဝရနော်ငြိမ်းချမ်းဤချမ်းချမ်းသာတဲ့တရားပဲဆိုတာကတော့ဒါကတော့မှန်ပါတယ်နံပါတ်၄ဒုက္ခនិရောဓဂာမိနိပฏิပဒာအရိယသစ္စာဒါကိုမေကသစ္စာမဲ့၌ရှင်သောမဲ့ခင်ရှစ်ပါးသည်နိဗ္ဗာန်သို့ရောက်ကြောင်းအချိန်မှန်ဖြစ်ခြင်းကြောင့်မေကသစ္စာမိအဲ့ဒီမဲ့ဆိုတာဒီညမှာရှားတော့မဲ့စိတ်ကိုဒါယူရမှာဖြစ်ပါတယ်နော်မဲ့စိတ်ဖြစ်သွားတဲ့အခါမှာအဲ့ဒီမဲ့စိတ်မှာစောစောကမဲ့ခင်ရှစ်ပါးစိရသိက်ရှစ်ပါးအကုန်ရှင်းတာအကုန်ရှင်းပြီးတော့အဲ့ဒီမဲ့ခင်ရှစ်ပါးအာဖြစ်သွားတဲ့မဲ့ခင်ရှစ်ပါးပဲဒါကြောင့်ဒီမဲ့ခင်ရှစ်ပါးအာပြည့်အောင်ဆရာတို့ကဖြည့်ကြည့်နိုင်တယ်ဆိုရင်မဲ့ညာရတာပဲမဲ့ညာရရင်အဲ့ဒါတစ္ဆာလေးပါဒီမဲ့ညာနဲ့ထိုးထွင်းတာမသိဘူးလားဗျာနော်ဒါကြောင့်အဲ့ဒီဆရာတို့ကပြောတဲ့နိရောဓတစ္ဆာမဲ့ကတစ္ဆာဆိုတာကလောကုတ္တရာတရားတည်းလို့တလူပြောပါတယ်တော့ဘုရားဟောတာတိတ်ကောင်းတယ်ဗျာအဲ့တော့ဆရာတို့မြန်မာမှာဆိုမျိုးရှိပါတယ်နော်ဘဝတစ်ခုမှာတဲ့နော်အဲ့တော့ဒီကုန်းကဆရာတို့ပြောသွားတာခန္ဓာအာယတနာဓာတ်သစ္စာမသိရင်လူဖြစ်ကြိုးမနှပ်ဘူးတဲ့ဗျဒါကြောင့်ဒီနေပါအင်မတန်ရေးကြီးတယ်လို့သိပါနော်ဒါကြောင့်အခုဆရာတို့ကအဘိဓမ္မာသင်လိုက်တော့ခန္ဓာယနာဓာတ်သစ္စာဆရာတို့မသိဘူးလားအေးဒါလောက်သဘောတရားသိသွားတာအင်မတန်ဒါမြင့်မြတ်သွားလူဖြစ်ကြိုးတော့တဝက်တော့နှပ်သွားပြီပေါ့ဗျာနောက်တစ်ဝက်ကတော့နော်တရားအားထုတ်ဖို့လိုပါ रे ကဲဆရာတို့ဖျားရှိခိုးများဝေပါမယ်ဣမယဓမ္မနုဓမ္မပฏิပါတိယဗုဒ္ဓံပုဇေမိဣမယဓမ္မနုဓမ္မပฏิပါတိယဓမ္မံပုဇေမိဣမယဓမ္မာနုဓမ္မပฏิပါတိယသံဃံပုဇေမိဣမယဓမ္မာနုဓမ္မပฏิပါတိယဤလောကုတ္တရာတရားကိုပါလျော်သောကျေဝပฏิပတ်ဖြင့်ဗုဒ္ဓံမြတ်စွာဘုရားကိုဓမ္မံတရားတော်မြတ်ကိုသံဃံသံဃာတော်မြတ်ကိုပူဇေမိပူဇော်ပါ၏အရှင်ဘုရားဤသို့ပြုရာမြတ်ပုံညာကိုကြည်တမြေကောင်မြတ်မောတောင်ဦးမကကျူသာကျေစုအရှင်မွေမိခင်နှင့်ဘခင်တို့အားယာညာပါစေအမြဝေဤမသွေနေစဤကာယကိုစောက်တာပိတကိုဆောင်နှလေမလစေယဧဝေကဤမိတ္တဆွေညာဆရာသမဘုဝကအစယမယာဇာဒီဝယကအိန္ဒဗုံမာအကသနအထုမ၍အမြပုံညကုသလကိုရကြပါစေအမြဝေဤတပိတ္တသတ္တဝဟုနန္နာလောကအနန္တတွင်မပြစင်သာသတ္တဝါသဘုံကိုဝါနေဝိညာဏတိတိတိရှိခွန်ပါများစွာအလုံးစုံဘုံ37ချက်ပြဲသမြဝိနေယအာအမြကုသောဧဝေလောဤထိုကုသလမြတ်ပုံညာကိုအမြရာကြသည်ဖြစ်စေသောဝတ္တုံတရိမိပန္ဓုတိလာထုလေသတ္တိအမှုတည်စေသောအလုံးကြကြသမြအမြအမြအမြလူတော်မူကြပါကုန်လောသာသာဓုသာဓု
သမျာအမျာအမျာအမျာယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကြာကြာသမျာအမျာအမျာအမျာယူတော်မူကြပါကုန်လောသာဓုသာဓုသာဓုကဲကိုစိတ်နှပြချမ်းသာကြပါစေ